มีมาหนึ่งกันมาลุงเงินเนี่ยบ้าเหมียวตาเรก้าเป็นทุจริตเสียบเวลาเลยแต่บ้าว่าบ้าเป็นเหมียวตาสีจ้าบ้าเลยทุบเป็นเหมียวตาเรมาการนอเป็นอันสูงเลยเนี่ยลุงเป็นชาวบ้านบีจำมุชิดรูมีตรงพยักไปลุงดีบ้าพี่ลาจ้าบ้าบีเดี๋ยวนี้ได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 ้ด้วยมาชีเลยไม่จงสุรีบอมาเลยเชื่อเขียนเหมียวตาก้าเป็นการนอเป็นเหมียวตาหาชวนนั่งจีราจ้าราพี่เป็นเมย์จะกูกล่าวมาหรอลูดารู้เองลูกเอชเหมียวตาจังการนอเป็นเหมียวหาจะพี่เป็นเนี่ยพยักไปลุงดีบ้าพี่ลุงดีบ้าบีကနော်ဒီအဆွေအလုံးစေဘဝင်ချင်းကင်းစာယောဂကိုပြောက်ပေးစေခြင်းစတဲ့လူသားများရဲ့ကျန်းမာရေးတွေအတွက်အလုံးအထောက်ကူဖြစ်လာတဲ့အခါမှာအလုံးကြုံထုတ်ယူသုံးစေကြခြင်းအချိန်မလုံခင်ခူးဆွကြခြင်းအပင်များကိုကုတ်တင်ရှင်းလင်းကြခြင်းလက်မြေချက်တင်ကြခြင်းတောင်ရအစားထုတ်ဆိုင်ပြကြခြင်းစသဖြင့်များစွာသောလူသားတို့၏လူဝင်များကြောင့်တဘာဝပောက်ဝင်ကန်တော်တို့များမှာထိမ့်သိမ့်မှုအားနည်းစွာဖြင့်ပျက်စီးလာခြင်းပြပြသွားခြင်းများဖြစ်ပေါ်လာကြပြီးအလုံးပင်ရှားပါလာကြရတာပဲဖြစ်ပါတယ်ကျမတို့ကြည်ယူအားနေပြီးတော့တဘောဟာပန်ဝဲကျင်အနေနဲ့တော်တော်လေးထိခိုက်နေတရားမဝင်သွေထုတ်ယူတာတို့ဒီဒေါတော့ဘိုင်းမှာလည်းဒီလိုပဲထင်းနေပါတယ်တအားလာခုံတာမျိုးဒီဒေါတွေပြုတ်တိတာတွေရှိနေအဲ့ကြောင့်မို့ကျမတို့ကပရမဟောဆောကိုရဲ့အသိစိတ်ဒဏ်နဲ့ယောထန်းနေပဲတပိုက်တနိုင်တွေထိုင်သိမ့်လာခိုင်းတယ်အဖွဲစီးမပါတဲ့အခါကျတော့ဖွဲစီးလို့ထိုင်သိမ့်လို့မရဘူးဒီချိန်နေများကြောင့်စိမ့်လမ်းမိမြေဖူမျိုးတို့တဲ့ရဲ့အသိအဆိုရင်ကန်းတော်တော်များရှိရာမိမျိုးဤတောင်ဘက်ပင်လယ်ရေများဖြင့်ဝင်းရံလာသောမိကျုံစုတွေရှိရာသို့တွားရောက်လေ့လာခဲ့ပြီးဒေသခံများနှင့်စုပေါင်းကကန်းတော်တော်များထင်းထင်းကပ်ကွေအတွက်လေ့လာဖြေရှားကြပြီးဒေသခံအစုအဖွဲ့တဘာဝထင်းထင်းရေအဖွဲ့ CPA ကိုဖွဲ့စည်းပေးခဲ့ကြပါတယ်စတဲ့ဖွဲ့စည်းလေထင်းထင်းဆိုပြီးခုစုရေတနေလာတော့ရှိပြီပေါ့ခက်ခဲတာတွေလက်ရှိတယ်အမြင်တာလက်ရှိတယ်ပေါ့အရင်တော့တဲတွေဘာတွေခုထုတ်တာတွေရှိတယ်ထင်းနေလာခေါက်တာတွေရှိနေတဲတွေလာကျုံတာတွေရှိနေအဲ့ဒီကဒီမှာကျွန်တော်တို့ကဒီလိုအဖွဲ့စည်းနဲ့ဖွဲ့စည်းပြီးတော့ထိမ့်သိမ့်နေတဲ့အခါကျတော့သူတို့လည်းအတိပေးတယ်ပေါ့ဖဲတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တိပညာပဲပေးပြီးတော့လိုက်လုံတယ်စိတ်ပုံတွေထောင်လိုက်တဲ့အခါကျတော့တော်တော်လေးယောကြသွားတယ်အခက်ခဲတော့တော်တော်လေးရှိနေCBA အဖွဲ့အားဆိုရင်ဒေတာအတွင်းရှိတဘာဝလေးပေါင်းနေသောကတ်တော်တို့များကိုရေရှည်တိကျစေရန်ထိမ့်သိမ့်ကာဝယ်ကတဘာဝလေးရောက်ကြွေကြလာသောကတ်တော်တို့များကိုကြေးရအတွင်းနီးလန်းစနစ်အမှန်ကန်စွာဖြင့်ကောက်ယူထိမ့်သိမ့်ပြီးကတ်တော်အစီမှတပ်ပေါင်းမြေထုတ်ကုန်အဖြစ်ပြန်လည်ပြောင်းလဲရောင်းချကဒေတာအတွင်းဝင်ငွေပြန်လည်ရှာဖွေကတဘာဝကိုလက်ရောင်းညီတွေဖြစ်အောင်ပြန်လည်ထိမ့်သိမ့်ပေးစေခြင်းပဲဖြစ်ပါတယ်ကျွန်တော်နောက်မှာပဲလက်ကားအလက်မှန်တို့ဆေးလင်းလက်လောက်ဆိုနဲ့နေနဲ့သုံးနေလားမရောငါနာရီ55ဆိုကျွန်တော်တို့တနည်းရောအရာကတ်တော်တို့ရဲ့အရာကျွန်တော်အဲ့ရမြေတစုပဲခြာရဆဲတော့တော့အလုတ်အဲ့အလုတ်ပဲဆိုတော့ကဲစလကာကိုခြာရလို့လုံနေတခေါ်လာတော့သူအတိကျသိရတယ်တနေ့တခေါ်တော့သိရနဲ့ဒီမျိုးအမျိုးမသိတော့တုံနေလာမောတချေလာတော့သူအမျိုးမျိုးဆော့ဆော့သိရတုံနေမောတချေတော့တလလာကာရခလေကာဆိုစတဲ့ဘွဲဆိုလဲပဲတလခွဲဒီမျိုးထိကာရ CBA ဒေတာအတွဲလှုပ်ဆောင်မှုကြိုးပမ်းမှုများဆိုရင်ကြွေးရအတွင်းရှိအမျိုးသမီးများအလုတ်ကန်ခွင်းလဲပုံမှုရရှိလာပြီးမိသားစုဝင်ငယ်များပုံမှုတိုးတက်လာစေခြင်းဝယ်မွေတော့တရကနဲ့သားလာရောတလောမော့ဆိုလို့ခြာပါလာလို့ရောမဟုတ်ဘူးတရနဲ့သားလာကားရောမလားတလောစုတိတ်လေးသိခွာလာစုမြဲနော်တရအိမ်မဆိုတသားလာတော့ကတလောဝယ်မွေအနေသိသိသိဆရာစင်းမဟုတ်ဘူးသူတလောလုံးကားရောဘာမှတရတရနဲ့ရောမိသားစုဝယ်ခြာဥကောင်းဆိုတော့တနည်းလာနေတည့်ဆိုလို့ရှိရင်25ဘူးရတယ်။ရောင်းကတော့1500ဈေးနဲ့။နောက်ရက်တွေကျတော့အဲ့လိုမရတော့ဘူး။10ဘူးအထက်12ဘူး12ဘူးအဲ့လိုပဲရတယ်။ကန်တော်တော်မှကန်တော်ဒီမှာကိုတဘာဝလေးရောက်ထိမ့်သိမ့်ကစနစ်တကျကောက်ယူသုံးဆက်စီခြင်း။ကျွန်တော်နောက်မယ်ဆက်ဆံနေမှာကျွန်တော်နေရွာကမော်ရွာပါ။ဘာကြောင့်ကျွန်တော်လှုပ်ချော်ရေးတောင်းကိုယူရတယ်လဲဆိုတော့အဲ့ဒီကန်စော်ဘဲကိုခုခုံလိုက်ရင်ကျွန်တော်အပင်ပြန်ရှင်းတာဘူးမလွယ်ဘူးနော်။အဲ့အကြာကြီးဖြစ်မှာ။ကန်စော်ဘဲကောင်းသမားလေးကိုစနစ်တကျစိကနဲ့ထုတ်ပေးတာဖြစ်သွားတယ်။အဲ့ဒီလမရှိမသားကောက်ခွဲဒီမှာ6နှစ်ရနဲ့9နှစ်ရထိကျွန်တော်တို့ကောက်ခွဲပြူတယ်6နှစ်ရမထုတ်ခင်မှာကျွန်တော်တို့လမဆက်ပါတယ်လက်လမမပါတဲ့လူကိုကျွန်တော်တို့ကောက်ခွဲမပြူပါကျွန်တော်အဲ့ဒီလှုပ်ချုံရေးတောက်ကိုယူရတယ်ဖြစ်ပါတယ်ကောက်ယူရရှိလာတော့ကန်းတော်ဒီမှာကိုတံမိုးမြင့်ထုတ်ပုံနေဖြစ်စနစ်တကျပြန်လည်ထုတ်ဖို့ရောင်းချစေခြင်းဆက်သက်ဖြင့်ကျွေးရဖွေမျိုးတို့တဲ့ရဲ့အတွက်ကျွေးရနေဒေသခံများကပူပေါင်းကစဉ်ဆက်မပြတ်လောက်ကင်ဆောင်ရွက်ကြခြင်းတွေပဲဖြစ်ပါတယ်။နောက်ပိုင်းမှာဆိုရင်လည်းရှိကျွန်တော်တို့တောင်ပေါ်တက်တော်တွေရောကန်းစော်တက်တော်ရောဒီတော်တွေရောတိမ်လိုင်းလာရမယ်။ကန်းစော်ဒင်းတယ်လည်းမတိတ်ခေါ်သွားအောင်ပူပြီးတော့များလာအောင်တော့ကျွန်တော်တို့ကတော့တောင်စင်မြင့်ဆက်ဒီကျွန်တော်တို့ကတော့ကြိုးစားတတ်မယ်လို့တော့ဆုတ်ဖြတ်ထားကြတယ်ပေါ့။တဘာဝတက်တော်တွေကန်းစော်တော်တွေပေါ်မှာမိခိုအားထားနေရတဲ့ဒေသခံလူများသာအတွက်ထူတော်တောင်ရေးမြေတဘာဝနဲ့တက်တော်တွေဟာမရှိမဖြစ်ကိုလိုအပ်လာပါတယ်။ဒါကြောင့်ကန်းစော်တော်ဒေသဝင်းကျင်ရှိဒေသခံများအနေဖြင့်တဘာဝဘေးရန်တွေများအားကြိုတင်ကာကွယ်ပေးသားဖြစ်သလိုမိမိတို့၏တနိုင်တပိုင်မိသားစုဝင်ွယ်လည်းတိုးတက်ရရှိစေသောတဘာဝလည်းအပေါင်းနေသည့်ကန့်တော်တများကိုပြုပြင်ထိန်းသိမ်းဆောက်ရှောက်ရင်းအနစ်ချုပ်အနေဖြင့်တာဝန်ရှိသူများမှဌာနေတိုင်းရင်းသားအခွင့်အရေးတဘာဝအမွေအနှစ်ဘဝင်းကျင်ထိန်းသိမ်းခြင်းအားအတိအမှတ်ပြုပေးခြင်းနဲ့အားပေးထောက်ခံခြင်းအပြင်ရည်ရှိအစစ်မပြတ်ဖွံ့ဖြိုးတိုးတက်လာအောင်ဝိုင်းဝန်းကြိုးပမ်းကြပါစို့